မိခင်မှာဆိုရင်ကိုဝင်ဆောင်တော့မှာကဖိန်းရောလွန်ဂျုံတောက်ရင်အဲသူတို့ကဒီအဆိုင်ကနေအက်စစ်ကိုပို့ပြီးထွက်အောင်လုံဆော်ရဲပေါ့ကဖိန်းတက်ကဒါဆိုရင်ကိုဝင်ဆောင်တဲ့အတွက်ကိုဝင်ကအဆိုင်ကိုဖိထားလို့နေရာခတ်တဲ့အတွက်အဆိုင်အချင်းပေါက်တာလည်းဖြစ်နေတဲ့အချိန်မှာကဖိန်းကအက်စစ်တက်ပို့ထွက်တဲ့အခါမိခင်နေမှာပို့ပြီးတော့ခံစားနိုင်တယ်ဘိုက်အောင်နိုင်တယ်ရင်ပူနိုင်တယ်ပေါ့နောက်ညအိတ်ဖို့ပို့ပြီးတော့ခက်ခဲနိုင်တယ်ကိုဝင်ကခက်ခဲတာတကြောင်နောက်ကဖိန်းတက်ကလည်းပို့ပြီးတော့အိတ်မပြောအောင်လုံဆော်တာတကြောင်ညအိတ်ဖို့ပို့ပြီးခက်ခဲနိုင်တယ်နောက်အရေးကြီးတဲ့အချက်ကကိုဝင်ဆောင်တဲ့အချိန်မှာသူအားနေတာဖြစ်နိုင်တယ်ဒီတရီသားအတွက်ကောမိခင်အတွက်ကောအဟာရလုံလောက်အောင်စားနေရတဲ့အချိန်မှာကဖိန်းတက်ကတန်တက်ဆုပ်ယူမှုကိုအားနေစေတယ်ဒီတော့ကိုဝင်ဆောင်မိခင်နေမှာကဖိန်းကိုသတ်မှတ်ထားတဲ့ပမာဏတက်ပို့ပြီးမတောင်းမိဖို့ဆိုတာအလွန်ရေးကြည့်ပါတယ်ဒီတော့ကိုဝင်ဆောင်မိခင်နေမှာကော်ဖီကိုအနည်းငယ်အောင်ဘလို့တောက်လို့ရလဲဆိုတဲ့နည်းလမ်းလေးတွေကိုပြောပြချင်ပါတယ်အဲ့တော့ခုနပြောထားတဲ့အတိုင်းပဲသူ့ရဲ့သတ်မှတ်ထားတဲ့ပမာဏကိုမကြုံအောင်တောက်လို့ရပါတယ်200 mg ဒီမှာတော့သတိထားဖို့ကကော်ဖီတစ်ခုတည်းမဟုတ်ဘဲနဲ့ကဖိန်းတက်ပါတဲ့ဘယ်စားစားမဆိုအားလုံးကိုထည့်ပြီးတော့အဲတွတ်ချက်ဖို့လိုပါတယ်နောက်တစ်ချက်က decaffeinated coffee တောက်လို့ရပါတယ်သူက decaf ဆိုတာကတော့ဒီ coffee တစ်ခွက်ထဲမှာပါတဲ့ကဖိန်းပမာဏကို69ရာခိုင်နှုန်းရှော့ချထားပြီးတော့ကဖိန်းက 3% ပေါ့300ရာခိုင်နှုန်းပဲပါတဲ့ coffee မျိုးစားဖြစ်ပါတယ်ဒီလို coffee မျိုးကိုတောက်မယ်ဆိုရင်တော့ကဖိန်းဓာတ်ကပုံမှန် coffee ထက်အများကြီးလျော့နေသွားတာဖြစ်တဲ့အတွက်လွတ်လွတ်လပ်လပ်တောက်လို့ရတဲ့အနေအထားမှာရှိပါတယ်နောက်တစ်ချက်က coffee ကိုနှက်ပြီးတော့တောက်မယ်ဆိုရင်နှက်တဲ့အချိန်ကိုရှော့ဖို့လိုပါတယ်။ကော်ဖီကိုကြာကြာနှက်လေလေကဖိန်းဓာတ်ကပိုထွက်လေဖြစ်တယ်။ဒါကြောင့်နှက်ပြီးတောက်တဲ့မိမိတွေကတော့ကဖိန်းဓာတ်ညော့နေအောင်နှက်တဲ့အချိန်ကိုတိုးတောင်းလိုက်ရမယ်။နောက်တစ်ခုကနှုတ်များများနဲ့ရောပြီးတော့တောက်လို့ရပါတယ်။အဲနောက်ကော်ဖီဆွဲနေတဲ့အမိတွေရှိပါတယ်။ဒီမိတွေကိုဝင်စားချိန်ကစားမှကဖိန်းကိုရှောင်ဖို့အတွက်အခက်ခဲရတော့သူကဆက်ဆက်ဖြတ်လိုက်တဲ့အချိန်မှာကော်ဖီဖြတ်တဲ့လက္ခဏာတွေမိမတာဖြစ်တာခေါင်းကိုက်တာမလန်းဆန်းတာဒါမျိုးတွေခံစားရတတ်ပါတယ်ဒီလိုလက္ခဏာတွေကိုရောဖို့ဆိုရင်ကဖိန်းပါတဲ့ကော်ဖီနဲ့ဒီကက်ဖ်နဲ့ကိုရောပြီးတော့သူကတဖြည်းဖြည်းနဲ့အဲဒီကက်ဖ်ကိုတဖြည်းဖြည်းမြှင့်သွားပြီးတော့ကဖိန်းပါတဲ့ကော်ဖီကိုတဖြည်းဖြည်းချင်းရှော့ရှော့ပြီးတော့မှနောက်ဆုံးမှဒီကက်ဖ်လုံးလုံးစားထိုးပြီးတော့ဒီလိုဖြည်းဖြည်းချင်းနဲ့မြင်းပြီးတော့ဖြတ်လို့ရပါတယ်ဒီချက်တွေကတော့ coffee ကြိုက်တဲ့မိမိတွေအတွက် coffee ကိုအငြင်းကင်းကင်းနဲ့တောက်လို့ရမယ့်နည်းလမ်းတွေဖြစ်ပါတယ်